မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမအုပ်ဆုံးဖျားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါတယ်ယုံကြည်သူအထက်၌ပြုပြင်နေသောနှုတ်ကပတ်တော်ဆိုတဲ့ကောင်းစဉ်နဲ့တက်တာလောနဲ့ဩဝါဒစာပထမဆုံးအခန်းကြီးနဲ့အငယ်73ကိုဆင်ခြင်သွားကြပါတယ်ငါတို့ဟောပြောသောဖျားသခင်၏နှုတ်ကပတ်တော်ကိုသင်တို့သည်ခံယူသောအခါလူ၏နှုတ်ထွက်စကားကိုမခံမယူဘဲဖျားသခင်၏နှုတ်ကပတ်တော်အမှန်ဖြစ်သည်နှင့်အညီယုံကြည်ခြင်းသို့ရောက်သောသင်တို့အထက်၌ပြုပြင်သောဖျားသခင်၏နှုတ်ကပတ်တရားကိုခံယူကြသည့်အကြောင်းအရာကိုငါတို့သည်ထောက်၍ဖျားသခင်၏ကျေးဇူးတော်ကိုအစင်မပြတ်ချီးမွမ်းကြ၏တသက်လုံးနှင့်ယုံကြည်သူတွေဟာနှုတ်ကပတ်တော်အပေါ်မှာမှန်ကန်တဲ့ဝိညာဉ်သဘောအားဖြင့်ခံယူကြတဲ့အတွက်ပေါလုကကျေးဇူးတော်ကိုချီးမွမ်းခဲ့ပါတယ်။နှုတ်ကပတ်တော်အပေါ်မှာမှန်ကန်စွာယက်တီခဲ့တဲ့အတွက်လည်းဆင်းရဲဒုက္ခနဲ့အခက်အခဲတွေကိုကြုံတွေ့ရတဲ့အချိန်တွေမှာလည်းပဲမယိုင်မလေးပဲနဲ့တည်ကြည်စွာယက်တီနိုင်ခဲ့ပါတယ်။သူတို့ဟာနှုတ်ကပတ်တော်ကိုခံယူတဲ့အခါမှာလူရဲ့နှုတ်ထွက်စကားကိုမခံယူဘဲနဲ့ဘုရားသခင်ရဲ့နှုတ်ထွက်စကားကိုသာခံယူကြပါတယ်။နကွက်တော်တမာကျန်းစာကိုတခြားစာအုပ်တွေနဲ့တန်းတူမခံယူသင့်ပါဘူးနကွက်တော်တမာကျန်းစာဟာဖျားသခင်ရဲ့နှုတ်ထွက်စကားဖြစ်တယ်တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး3အငယ်16မှာဆိုရင်ကျန်းစာရှိသမျှဟာဖျားသခင်မုတ်သွင်းတော်မူသောအာဖြင့်ဖြစ်တယ်လို့ဆိုထားတယ်ဆိုလိုတာကဖျားသခင်ကသူ့ရွေးကောက်တဲ့သူတွေကိုအသုံးပြုပြီးတော့မှနှုတ်ကပတ်တော်ကိုရေးသားတော်မူခြင်းဖြစ်တယ်ရှင်ပေသူဩဝါဒစာဒုတိယဆောင်အခန်း1အငယ်20ကနေ21မှာဆိုရင်နှုတ်ကပတ်တော်အနာဂတိစကားဆိုတာကလူအလိုအားဖြင့်ဖြစ်တာမဟုတ်ဘဲနဲ့ဘုရားသခင်ရဲ့တန်ရှင်းတဲ့သူတွေဟာတန်ရှင်းသောဝိညာဉ်ရဲ့တိုက်တွန်းတော်မူခြင်းကိုခံရပြီးတော့မှဟောပြောထားတဲ့အကြောင်းဆိုထားတယ်19ခုမြောက်သောဆံလံအငယ်9ကနေ9မှာဆိုရင်နှုတ်ကပတ်တော်ဟာစုံလင်ခြင်းရှိတယ်ဖြောင့်မတ်ခြင်းရှိတယ်စင်ကြယ်ခြင်းရှိတယ်လို့ဆိုပါတယ်ဘုရားသခင်ရဲ့နှုတ်ကပတ်တော်ဟာယုံကြည်သူရဲ့အထဲမှာတည်ရှိလာနိုင်ဖို့ရန်အတွက်သခင်ယေရှုခရစ်တော်ဟာလူစားတိအဖြစ်ကိုခံယူပြီးတော့မှကြွလာခဲ့ပါတယ်။ယောဟန်အခန်းကြီး1အငယ်1ရဲ့အငယ်14တို့ကိုကြည့်မယ်ဆိုရင်သခင်ယေရှုခရစ်တော်ဟာအသက်ရှင်တဲ့နှုတ်ကပတ်တော်ဖြစ်ပြီးတော့မှယုံကြည်သူမှတည်လျက်နေတယ်ဆိုတာကိုဖော်ပြထားပါတယ်။နှုတ်ကပတ်တော်မှာကြည့်မယ်ဆိုရင်သခင်ယေရှုခရစ်တော်ကိုယ်တော်တိုင်ကလည်းပဲသူဟာအသက်မုတ်အလင်းနဲ့တမာတရားဖြစ်တဲ့အကြောင်းကိုဆိုခဲ့ပါတယ်။ယုံကြည်သူအแทမှာတည်ဖို့အတွက်တန်ရှင်းသောဝိညာဉ်တော်အားဖြင့်ဘုရားသခင်ရွေးကောက်တဲ့အပြုကညာမာရိမှာလူစားတိအရင်ခံယူပါတယ်။နှုတ်ကပတ်တော်အားဖြင့်ဖွားမြင်ခြင်းကိုခံယူပြီးတဲ့နောက်အချိန်တန်တဲ့အခါမှာလူသားအလုံးရဲ့အပြစ်တွေကိုလွတ်ဖို့လက်ဝါးကတိုင်ပေါ်မှာကိုစားအသေးခံပေးခဲ့ပါတယ်။နောက်ယုံကြည်လက်ခံတဲ့သူရဲ့အแทမှာအသက်ရှင်လာနိုင်ဖို့ရန်အတွက်ဘုရားသခင်စင်စစ်အဖြစ်သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ခဲ့တယ်။ယုံကြည်လက်ခံတဲ့သူရဲ့အထက်မှာအသက်ရှင်ခြင်းဆိုတာကတန်ရှင်းသောဉာဏ်တော်အားဖြင့်နှုတ်ကပတ်တော်နဲ့အတူအသက်ရှင်နေခြင်းပဲဖြစ်ပါတယ်။ဆိုတော့စစ်မှန်တဲ့ယုံကြည်သူဟာတမန်ကျန်စာနှုတ်ကပတ်တော်ကိုအလေးအမြတ်ထားပြီးတော့မှအသက်ရှင်ကြရမှာဖြစ်တယ်။နှုတ်ကပတ်တော်ကယုံကြည်သူတယောက်ရဲ့အသက်တာမှာဘလို့ပါဝင်ရောရှင်နိုင်တယ်လဲဆိုရင်အစာအစာအဖြစ်မုန်းတဲ့နှုတ်အဖြစ်ပြားရည်အဖြစ်ဝိညာဉ်ရာစိတ်လုံးနာကျင်စေမှုများအတွေ့ဆေးနဲ့အစာအာဟာရအနေနဲ့ပါဝင်ရောရှက်နိုင်ပါတယ်ကျွန်တော်တို့လူကာအခန်းကြီး30အငယ်38ကနေ40နှစ်အထဲမှာမာသကကိုယ်ခန္ဓာအတွက်အစာအစာကိုပြင်ဆင်နေတဲ့အချိန်မှာမာရိကသခင်ယေရှုခရစ်တော်ရဲ့ခြေတော်ရင်းမှာထိုင်ပြီးတော့မှနှုတ်တော်ထက်စကားကိုတည်တည်ချာချာခံယူနေပါတယ်မာသကအဲ့ခံကြွေးမွေးရေးအတွက်စိတ်ပူနေတဲ့အခါမှာသခင်ယေရှုခရစ်တော်ကမာသကိုဗာပြောတယ်လဲဆိုရင်မာသာတင်သည်များစွာသောအမှုတို့၌စိုးရင်၍နှောက်ယှက်ခြင်းကိုခံရတယ်။လိုတဲ့အရာတစ်ခုတည်းရှိတယ်။မာရိကတော့ကောင်းတဲ့အဖို့ကိုရွေးယူပြီးအဲ့ဒီအဖို့ကိုဘယ်သူမှမနှုတ်မယူရလို့ဆိုလိုက်ပါတယ်။စိုးရင်နှောက်ယှက်ခြင်းနဲ့ကင်းဝန်းစေပြီးတော့မှစစ်မှန်တဲ့ကောင်းကြီးကိုရွေးယူဖို့အတွက်ကိုယ်ခန္ဓာအစာထက်ပိုပြီးတော့မှအရေးကြီးတဲ့အရာကဝိညာဉ်အတွက်အစာဖြစ်တဲ့နှုတ်ကပတ်တော်ကိုအရင်ရွေးယူတတ်ကြဖို့ဖြစ်ပါတယ်။စင်ရဒုက္ခတွေပြဿနာတွေအခက်အခဲတွေအောင်မြင်စွာဖြတ်ကျော်နိုင်ဖို့ရန်အတွက်ခွန်အားပေးနိုင်မယ့်အရာကတော့နှုတ်ကပတ်တော်အပေါ်မှာယုံကြည်သူတယောက်အနေနဲ့အလေးအမြတ်ထားပြီးတော့မှခံယူအသက်ရှင်နေခြင်းကသာအောင်မြင်ခြင်းကိုရယူသွားနိုင်မှာဖြစ်ပါတယ်။
တတလုံးနဲ့အတင်းတော်ယုံကြည်သူတွေဟာနှုတ်ကွတော်ကိုကြားနာယုံမြတာမဟုတ်ဘဲနဲ့သူတို့ရဲ့အတ္တအစိတ်အပိုင်းတစ်ခုဖြစ်လာစေဖို့အတွက်လဲအတွင်းဝိညာဉ်အထဲကိုထည့်သွင်းကြပါတယ်ကျွန်တော်တို့ယုံကြည်သူတွေအနေနဲ့လည်းပဲအတွင်းဝိညာဉ်အတွက်နှုတ်ကွတော်ကိုခံယူတဲ့အခါမှာမံကန်တဲ့အတ္တဓာတ်တိဆောင်မှုဖြစ်စေဖို့လိုပါတယ်မံကန်စွာအတ္တဓာတ်တိဆောင်နိုင်ဖို့ရန်အတွက်မာယင်တဲ့လူဇ
အထီလေသတိပြုအသက်ရှင်ခံယူနေကြဖို့လိုပါတယ်။မာကုအခန်းကြီးလေးအငယ်24မှာဆိုရင်ဘလို့ကြားနာခံယူနေတယ်လဲဆိုတာကိုသတိပြုကြပါလို့သခင်ယေရှုခရစ်တော်ကဆိုခဲ့ပါတယ်။ယုံကြည်သူတော်တော်များများဟာသတိလက်လွတ်နားထောင်ကြားနာခြင်းပြုတဲ့အတွက်နှုတ်တော်သွန်သင်ချက်တွေကိုလက်တွေ့အသက်တာမှာအသုံးမချတတ်ကြဘူးဆိုတာကိုတွေ့ရပါတယ်။ယုံကြည်သူတော်တော်များများဟာရားတက်တဲ့နားအဖြစ်သာဘာသာတရားရဲ့ဖြောဖြီမှုလောက်ကိုသာလိုချင်နေကြတာဖြစ်တယ်။တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီးလေးအငယ်3မှာနောင်ကာလအခါမှာလူတွေဟာစင်ကြယ်တဲ့ဩဝါဒကိုခံယူခြင်းနဲ့စိတ်မရှိဘဲနဲ့ရားတက်တဲ့နားရှိတာနဲ့အတူမိမိတတ်မှတ်ခြင်းအတိုင်းများပြားတဲ့ဆရာတွေနောက်ကိုလိုက်ကြမယ်လို့ဆိုခဲ့ပါတယ်။အသင်းတော်တော်တော်များများကလည်းပဲဘုရားသခင်ရဲ့နှုတ်ကပတော်ဟောပြောရမယ့်နေရာမှာဖြောဖြီမှုတွေကိုပဲအစားထိုးတဲ့အတွက်လူတော်တော်များများကနှုတ်ကပတော်ခံယူမှုမှာအားနေကြပါတယ်။ယုံကြည်သူတယောက်ရဲ့စိတ်မှန်မှုကိုကြည့်မယ်ဆိုရင်နှုတ်ကပတော်ကိုနားလဲပြီးတော့မှနှလုံးသားအထက်ကိုထည့်သွင်းဆင်ခြင်အောင်မိကြဖို့သာဖြစ်တယ်။အဲ့ဒီလိုနှုတ်ကပတော်ကိုဆင်ခြင်အောင်မိထည့်သွင်းခြင်းအပြင်နှုတ်ကပတော်ဟာအတွင်းလူရဲ့အစိတ်အပိုင်းဖြစ်လာမယ်။ဝိညာဉ်ရေးရာအသက်တာကြီးထွားရင်းကျက်လာမှာဖြစ်တယ်။ဆင်ခြင်အောင်မိခြင်းဟာဝိညာဉ်ရာအတ္တအတွက်ဖြစ်တဲ့အတိုင်းပဲဝိညာဉ်ရာအစာချိန်ညက်မှုကိုလည်းဖြစ်စေပါတယ်။ဒါကြောင့်ဆင်ခြင်အောင့်မိခြင်းကိုအလေးထားရမှာဖြစ်တယ်။ဒါမှနှုတ်ကပတော်ဟာလက်တွေ့ဘဝအတ္တမှာသူ့နေရာနဲ့သူအံဝင်ခွင့်ကြအလုံးလုံးနေပြီးတော့မှအတ္တကြီးထွားခြင်းကျက်လာမှာဖြစ်တယ်။နှုတ်ကပတော်ကိုအတ္တမှာအသုံးချတဲ့အခါမှာတရားကိုနာယုံမြတာမဟုတ်ဘဲနဲ့ရောက်ကုန်ခန်းကြီးတဲ့အငယ်19ကနေ25မှာဆုထားတဲ့အတိုင်းလက်တွေ့ကျင့်သုံးအသက်ရှင်နေသူတွေဖြစ်ကြရမှာဖြစ်တယ်။ယုံကြည်သူရဲ့အထဲမှာပြုပြင်နေတဲ့နှုတ်ကပတော်လို့ဆိုတဲ့အခါမှာဘုရားသခင်ရဲ့လှုပ်ဆောင်ခြင်းနဲ့ပတ်သက်ပြီးမှနှုတ်ကပတော်အတိုင်းကျင့်နိုင်ဖို့အတွက်လဲဖိလိပ္ပိအခန်းကြီးနဲ့အငယ်73မှာယုံကြည်သူတွေအလိုရှိတဲ့အတိုင်းအသက်ရှင်နိုင်ဖို့အကျင့်ကျင့်နိုင်တဲ့အသက်တာဖြစ်ဖို့အထဲမှာစေတနာတော်အပြင်ပြုပြင်နေတဲ့သူကတော့ဘုရားသခင်ပဲဖြစ်တယ်။ဆိုတော့ကျမ်းစာဆင်ခြင်ခဲ့တဲ့သူတိုင်းနှုတ်ကပတော်ကိုစိတ်လုံးအထဲမှာအလေးအမြတ်ထားပြီးတော့ဘုရားသခင်ရဲ့အလိုတော်နဲ့အညီအသက်တာအတွက်အသုံးချနိုင်မယ်ဆိုရင်ဘုရားသခင်ရဲ့နှုတ်ကပတော်ရဲ့ထိမ့်သိမ်းမှုအောက်မှာရှိနေမှာဖြစ်တယ်။အဲဒီလိုနှုတ်ကပတော်ရဲ့ထိမ့်သိမ်းမှုအောက်မှာရှိနေတာဖြစ်တဲ့အတွက်ကိုယ်တော်ကလည်းအထဲကနေပြီးတော့မှပြုပြင်ပြီးနေမှာဖြစ်ပြီးတော့စုံစမ်းစစ်ဆေးခြင်းတွေတွေ့ရတဲ့အချိန်ဆင်းရဲဒုက္ခရောက်ချိန်များမှာအဲဒီအရာတွေကိုအောင်မြင်ကျော်လွှားသွားနိုင်တဲ့အခွင့်ပေးမှာဖြစ်တဲ့အကြောင်းကြားနာဆင်ခြင်ခဲ့တဲ့သူအားလုံးပေါ်မှာဘုရားသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်။ဒီခေါင်းအသင်းနှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်။